ရှင် အလုပ်သမားတွေ တောင်းဆိုတာတွေက သူတို့ အကျိုးစီးပွားနဲ့ ဥပဒေရပိုင်ခွင့်တောင်းဆိုတာတွေရှိသလိုလှုပ်ရှင်ဘက်ကလည်းဥပဒေရပေးတင်တာတွေမပေးတာကြောင့်လှုပ်ရှင်တဲ့အလုပ်သမားပြဿနာတွေပေါ်ပေါက်ပြီးဖြေရှင်းဖို့ခက်ခဲနေတာဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးဦးသိန်းစွေကပြောပါတယ်အခုလိုပြဿနာတွေမဖြစ်ပေါ်ဖို့အလုပ်သမားတွေကိုတမတ်ထားတဲ့ဥပဒေနဲ့အညီဆောင်ရွက်မှုတွေပြုလုပ်နေပြီးမမှန်ကန်တဲ့လှုပ်ရှင်တွေကိုဥပဒေနဲ့အညီရေးယူဆောင်
ကလည်းလှုပ်ရှင်ဘက်ကယက်တီတာလည်းပဲအဲမှန်ကန်တာမင်္ဂလာတွေရှိပါတယ်ဆိုရင်တော့တချို့လူသမားတောင်းဆိုတာတွေကခုလေကြုံလာနေရှိတယ်တချို့လှုပ်ရှင်ဘက်ကလည်းပဲခုတွေရပြီးနေတာတွေမပြီးတာတွေရှိပါတယ်ဒါတွေကိုထဲဝင်တက်မှာရှိတဲ့ဒီမှုစီစီခေါ်တဲ့လူသမားရေးရဖြစ်စီဒီတိုင်းဖြစ်စီဖွဲ့ရလုပ်နေတယ်ပြီးမြို့နယ်အဆင့်နော်ဒီမှာဒီဟာဒီတိုင်းဖြစ်စီဖွဲ့ရဆောင်နေတယ်အဲ့ဒီမှာဖြစ်ဖြစ်တော်တော်များအဲ့မှာဖြစ်ရှင်းနိုင်ပါတယ်အဲ့မှာဖြစ်ရှင်းလို့မကျင့်တတ်ဘူးပြည်လဲလို့ဆိုရင်တော့ဒါဆိုဒီတိုင်းဒေသကြီးမှာရှိတဲ့မြို့မှာရှိတဲ့ခုံမာရီခုံမာရီကောင်စီကြီးဆက်လက်ဖြစ်ရှင်းနေပါတယ်ဟုတ်ကဲ့အလုရှင်အလုသမားပြည်ထောင်တာတွေမဖြစ်ပေါ်ဘူးအလုရှင်တွေဘက်ကသက်ဆိုင်ရာအလုသမားတွေကိုမှန်ကန်တဲ့နီးလန်းတွေနဲ့လှုပ်ဆောင်ပေးဖို့လိုပြီးအလုသမားတွေဘက်ကလည်းဥပဒေကျော်လွန်ပြီးတောင်းဆိုတာတွေကိုမလုပ်ဘူးဆိုရင်အလုရှင်အလုသမားပြည်ထောင်တာတွေဖြစ်လာစရာမရှိဘူးလို့ရောင်းတိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်တဦးကပြောပါတယ်ဒါကြောင့်သက်ဆိုင်ရာတာဝန်ရှိသူတွေပေါင်းဆက်ပြီးအလုရှင်အလုသမားပြည်ထောင်တာထိရောက်စွာဖြည့်ရှင်းပေးမယ်ဆိုရင်ပြည်ထောင်တာတွေနှဲပါလာမယ်လို့ဆိုပါတယ်အလုရှင်ဒီဘက်ကလုပ်ပေးနိုင်တဲ့အကြောင်းအရာတွေတိုင်းတာတွေလည်းပဲမိမိတို့ရဲ့သက်ဆိုင်ရာလူသမားတွေကိုချက်ပြထားလူသမားတွေဘက်ကလည်းပဲမိမိတို့ဖြစ်ချင်တဲ့တော့လူကျင်တဲ့ဆန္ဒတွေလူသမားခွင့်ရေးတွေကိုလည်းပဲသက်ဆိုင်ရာမိမိတို့ရဲ့အလုရှင်တွေကိုချက်ပြထားမယ်အဲ့ဒီအလုရှင်တွေလူသမားချားမှာသူတို့ဆွေးနွေးထားတဲ့အရာတွေပေါ့နော်ကျွန်တော်တို့ရတဲ့အဖြေရလက်တွေကိုလည်းသက်ဆိုင်ရာတာဝန်ရှိတဲ့သူတွေကိုကျွန်တော်တို့ပေါင်းစပ်ပြီးညှိနှိုင်းမယ်ဆိုရင်တော့လူရှင်လူသမားတွေရဲ့ပြဿနာကတော့ကျွန်တော်တို့မဲပါလာလိမ့်မယ်လို့ကျွန်တော်ပြောချင်တယ်ကြောက်သွားဖို့ဆိုတဲ့ဟာတော့ဘယ်လို့မှမလွယ်သေးပါဘူးအလုရှင်အလုသမားပြဿနာတွေဖြေရှင်းဆောင်ရွက်ပေးဖို့စက်ယုံအတွင်းမှာအလုသမားရေးရညှိနှိုင်းဖြေရှင်းရေးအဖွဲ့ထားရှိပြီးဆောင်ရွက်မှုတွေပြုလုပ်နေပါတယ်အဲ့ဒီလိုဖြေရှင်းတာတွေမရဘူးဆိုရင်တိုင်းရင်းသားကြီးတွေမှာရှိတဲ့မြို့နယ်တွေမှာရှိတဲ့ခုံတမာရီကောင်စီတွေကဖြည့်ရှင်းမှုတွေပြုလုပ်ပေးနေတယ်လို့လုံတမာလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကပြောပါတယ်ကျွန်တော်နေလင်းအောင်ပါခင်ဗျာ